အလန္ဒ၅ပါးကိုရှိခိုးပါဤဖုရားအလန္ဒ၅ပါးကိုရှိခိုးပါဤဖုရားအလန္ဒ၅ပါးကိုရှိခိုးပါဤဖုရားအလန္ဒ၅ပါးကိုရှိခိုးပြီဗလားပြိဿကြီးရှိခိုးပါဤဖုရားအလန္ဒ၅ပါးကိုရှိခိုးပြီးရင်ဒီကနေ့ဘုန်းကြီးရှေ့ပိုင်းဟောမှာကတထဆွမ်းနဲ့အမျက်စခန်းဘာတရားဟောပါလဲတထဆောင်းနဲ့အမြတ်စခန်းရွတ်တော်သုံးဟောကထုထားသရေညုံမြတ်စွာဘုရားသခင်ကိုတော်မြတ်သည်ဘုရကိဟိနိယံဒီနိတိကဥက္ကုကာရဓမ္မယံတိတေသနံဒါရုံဓမ္မယံတိတ္တစကအတဏံဓမ္မယံဒီသုဗ္ဗတာလို့ဒီဒေသနာကိုဖျားဟောပါဘယ်သူအကြောင်းပြုဟောတယ်လဲလို့ဆိုတော့သုံးလေးတထက်ကတ္တာနဲ့အမျက်စခန်းလို့ဆိုတဲ့နိဗ္ဗာန်ကိုလှမ်းသွားတဲ့တက္ကာတယောက်ကိုအကြောင်းပြုဟောပါတက္ကာတယောက်ကဘယ်သူလဲတထေးတယောက်လို့လဲဆိုလို့ရအစေခံတယောက်လို့လဲဆိုလို့ရလေရမတယောက်လို့လဲဆိုလို့ရဆင်းရဲသားတယောက်လို့လဲသူဆိုလို့ရဘဝတဏ္ဍာခရီးမှာအမျိုးမျိုးခံစားချက်တွေအပြည့်အဝနဲ့ဆွတ်ထန်လှူပြီးတော့နိဗ္ဗာန်ကိုမြန်းသွားတဲ့တက္ကာရဲ့အကြောင်းကိုဘုန်းကြီးဟောမှာဖြစ်တယ်ဒီလိုသမားကိုဟောတဲ့အချိန်ခါမှာဘုန်းကြီးတို့အတိတ်ဆက်ကြောင်းလေးမပြန်လို့မဖြစ်ဘူးအတ္တိဒီဘာရနဗိယအစရှိသဖြင့်ဘုရားကိုယ်တော်မြတ်ကြီးဟောကြားတော်မူတဲ့ဒေသနာတော်အရဟောလွန်လေပြီးသောအခါဘာယနာခေါ်တဲ့ရွှေမြို့တော်ကြီးမှာဘာယနတိတထေးကြီးဆိုတာရှိအဲ့ဒီဘာယနတိတထေးကြီးမှာတန်းတယောက်ဖွားမြောက်ထားတယ်။ကန္ဓာတထေးသာဘေးသာကြီးဘယ်သူတဲ့တော့ကန္ဓာတထေးပါဗျာ။ကန္ဓာတထေးသာနာမည်လေးပြောရင်တော့မောင်မွှေးလို့ရခြင်းရပါပေါ့။မောင်နှံ့လို့ရခြင်းရပါပေါ့။မောင်နှံ့မကောင်းပါဘူးမောင်မွှေးကောင်းဘေးသာကြီးနန့်လာကြည့်ကောင်းရဲ့ပါပါဗျာအေးနောက်မနှံ့နဲ့ဗောဒါပဲပြောရပါကန္ဓာဆိုတာအနှံ့မရဒါပြီမောင်နှံ့လို့ကြည့်မကောင်းတဲ့ကိစ္စမို့မောင်နှံ့လို့မမှဲ့ဘူးမောင်မွှေးလို့မှတ်ချင်လို့မှတ်သွားကြဘယ်သူတဲ့တော့မရိတ်သက်ကြီးမောင်မွှေးပါဗျာအေးမောင်မွှေးမောင်ကန္ဓာပေါ့လေမောင်ကန္ဓာကြီးသူ့အဖေဘာယနတိတထေးကြီးဘဝကဘာပြောင်းသွားတဲ့အချိန်ခါမှာအိမ်မှာရှိတဲ့အဆောက်အအုံများကအော်တထေသလေးကန္ဓာဟောဒီပစ္စည်းတွေကတင့်မိပါဘုရားထားခဲ့တဲ့ပစ္စည်းတွေဖြစ်တယ်ပစ္စည်းထားတဲ့ဗန္ဓာကန်းတွေအကုန်ဖွင့်ပြနေပါပဲလားဗျာဒီဒီစီရမိဘဘိုးဘွားပိုင်တော်မှန်ရဲ့သို့တော်လည်းပဲမိဘဘိုးဘွားကသိသွားကြတော့ဒီပစ္စည်းတွေယူမသွားနိုင်လို့ထားပစ်ခဲ့ကြတာလားခင်ဗျအေးမယူနိုင်ဘူးလေတထေသားလေးရဲ့မယူနိုင်လို့ယူမသွားကြတာဘောကွက်မယူနိုင်လို့သူတို့ထားပစ်ခဲ့ပေးမယ်လို့ကျုပ်ကတော့ဒီပစ္စည်းတွေပန်အောင်ယူမယ်မိဘဘဝတွေတရားကောင်းအားလို့ဒါတွေယူမသွားနိုင်ရင်သူတို့ဘာတွေယူသွားတယ်လဲခင်ဗျာဘာမှမယူနိုင်ဘူးချစ်လို့ကြွေးမွေးပြီးဝတ်စားတန်းစားဆင်းတဲ့ခန္ဓာကိုယ်ကြီးလက်ထားပြစ်ခရရတယ်မောင်ရဲ့သူတို့ယူသွားနိုင်တာကတော့ဖြင့်သူတို့ပြုတ်ကြတဲ့လူဘဝကကုသိုလ်ကံအကုသိုလ်ကံဒီကံတွေပဲသူတို့နောက်အရေးတဖွဲ့ပါသွားကြတယ်အိုးဒါခင်းလို့မယူနိုင်တာဗျာမိဘဘဝ
ตัวเนี่ยเปียวอย่างเนาะมะก้าวมาบุเปียตูรุมวยหวั่นลุลุผิดไปแม้ลุอะลุณลุญาขึ้นลุดีปิสิริมาอยู่ดาจุกก็ฮอดีปิสิริจุ่นนอกปาออกอกุอยู่ดอมเหมียวไปชูมะเร่เปียชูเมซอรอปะยิตะเยกันดากะทีตาตังการอรีเปิ้นปีซงกัดดอมเหมเนตูเร လူအဲ့ပိသတ်ဒီကျွေးမွေးတော့မဲနဲ့တူတယ်ပိသတ်ကြီးခန္ဓာတထေသာကျွေးတဲ့မွေးတဲ့လှူတဲ့တန်းနဲ့ပွဲကြီးများလိုက်မစားခြင်းဘူးလားပိသတ်ရှက်ပါနဲ့စားခြင်းစားခြင်းနာပေါ့မစားခြင်းမစားခြင်းနာပေါ့မစားခြင်းမူလို့တော့ကိုယ်ပိုက်ချက်ရှိတဲ့အတိုင်းပဲပေါ့လေပြောပေါ့ပိသတ်ကြီးခန္ဓာတထေသာလှူတန်းကျွေးမွေးတဲ့ ดำบอกดิเอ๊ะวัดตาดิจ้วยมวยมาหาดิเนี่ยพระเยซูจีไล่มาซ้าเจ๋งมุล่ะเอ๊ะๆบะซะเปลี่ยนทาบะซะเปลี่ยนหลู่တော့มากันดาตะเทตาก็จี้တော့มวยတော့มาตาจะซ้าอ่องเปลี่ยนทาเนาะกันดาตะเทตาตู้หนอกปาอ่องอยู่มั้ยโซบี้တော့อาจารย์ตะคุปอล่ะตะไต่ตันเนี่ยมันดาจีโทษา တသိန်းနဲ့မန္တကြီးထိုးလိုက်ဒီကဘာမန္တကြီးတို့မန္တကြီးတသိန်းနဲ့ထိုးမှတော့ပါဇာသာပြင်ထားနော်တသိန်းတန်းနဲ့ဖန်ရေကြိုးခန်းကြီးဆောက်ကြစားခဲ့ဘာရေကြိုးခန်းကြီးတို့ချိုးရင်မူလားချိုးရင်လည်းဆိုရင်လည်းဖန်ရေကြိုးခန်းကြီးတဲ့ပို့ပေးမလို့ တသိန်းတန်းနဲ့ဖန်ရေကျိုးကိုပိသတ်ကြီးတသိန်းတန်းနဲ့ဘာရေကျိုးကိုဖန်ရေကျိုးပါဗျာဖန်ရေကျိုးကိုနတ်လာရေအိုးကအလုံးချောက်ဆယ်လဲပေါ့နတ်လာရေအိုးမွေကြံပြီးတော့ပိသတ်ကြီးလောင်းပြီးတော့မြန်ချိုးလိုက်ရှင်မူလားပြောရမယ်လူတွေတောင်နည်းနည်းလေးအရှင်ပြက်သိပါတယ်ခန္ဓာသတိသာ ကြည့်ကြည့်အခုတရားနာပြိဿဖန်ရေကျိုးကုန်ကြီးကလည်းတသိန်းတာနတ်လာရေအိုးရင်းနဲ့အဲ့ဒီတသိန်းတန်းနဲ့မန္တကြီးအလေကောင်မှာသူနေဖို့ထိုင်ဖို့တသိန်းတန်တရားနာပြိဿဆောင်းလိုက်ပြန်ရောခင်ဗျားတို့လို့ဆိုကတင်တို့ကိုပြစ်တို့အေကတင်တို့ဘာတို့ညာတို့ခေါ်တယ်လို့သူကလည်းတရားနာပြိဿတသိန်းတန်နဲ့သူထိုင်ပြီးထမင်းစားဖို့နေရ တသိန်းတန်းနဲ့ရွှေခွက်တနေ့တနေ့ကိုသူစားလိုက်တဲ့ထမင်းကမနဲ့တထောင်လားနေ့နဲ့တထောင်လားညနေတထောင်လားတနေ့၃000လမ်းစားပြီးတော့လက်ပြီးနေရောက်လာတော့အခါတသိန်းတန်းနဲ့ရွှေခွက်ထဲကိုတသိန်းတန်းနဲ့ထမင်းလေးစားမရဲပြိသာခင်ဗျားတို့ကတော့နောက်မှကြွေးမှနဲ့တူပါရဲ့နော် ပြောထားကြစောင့်ထားကြတသိန်းတန်းနဲ့ထမင်းစားမယ်တဲ့တနေ့၃000ကိုစားပြီးတော့ဒီကနေ့တော့လက်ပြီးနေရောက်လာတော့ခမန္တကြီးထိုးလို့မောင်းကျင်းနေခတ်ပေးသားကြီးခန္ဓာတစ်သေးသားကမြို့ကိုပါခတ်ခိုင်းမောင်းကျင်းနေခတ်ခိုင်းနေဘယင်ခန့်နဲ့တစ်သေးကို ဘုရင်ခန့်ဆိုသူဖေသေးသွားတဲ့နောက်ကန္နာတထေသာမိဘမရှိတော့သာသမီပိုင်ဆိုင်ရမယ်ပစ္စည်းတွေဆိုပြီးသူတထေးရာသူအထားတကိုမြို့တဲကိုမောင်းလဲစေတယ်ပြိတ္တာဒါရင်သူပြီးကလူများတို့လေဒီကနေ့လာပြီဒီကနေ့လာပြီနေဖြစ်ပါသောကြောင့်လက်ပြီးနေတိုင်းစားနေကြဖြစ်သော တသိန်းတန်သောထမင်းကိုတသိန်းတန်သောရွှေခွက်ထဲမှာထည့်၍တသိန်းတန်သောမန္တကြီးအလဲကောင်းပါကန္တာတထေသာဤထမင်းစားပွဲကိုကြည့်ရှုလိုသူရှိကလာရောက်၍ကြည့်ကြစေဆိုပြီးတော့မောင်းကြီးထုအတော်တရားလွန်တဲ့တထေးပိသတ်ကြီးပါးစပ်ပြင်ထားတာလေ ကန္နာတထေသာကျွေးလိမ်မွေးလိမ်လှူလိမ်တန်းလိမ်မဲထင်းလို့ပါးစပ်အပြင်ခိုင်းမိမယ်လို့သူများမကျွေးအောင်ကြတသိန်းတန်နဲ့ထမင်းစားမယ်ဆိုတော့
单比嘞，哦哦，这叫暴力。哈，那么瓜这文章呢，他们啥么路这瓜？哦嘛，没人的文章呢，他们不要呢，真的真的们都当公王啥的。我那啥个的头呢？你那啥个的头呢？伢你啥个的头呢？啥的瓜？好的，拉的你家的都把这文章啥嘛？我哩苦气好得得得，路里啊，走路过走路啊，山路。给大家好点面的文工啥了？我啥话呢？这文工啥了？别喊我叫我。这我们这样那边的，这文工啥？哎，一听他妈到了这都，天可比啥的，当都来了嘛的要干，水呢、暖呢、天里呢都干牛的啊啦。没吹的物业哎嘛文笔的，得苦。哎，再来一俺们忙的了吧来过俺们里面干大的提大的特别的呢他们杀过去楼的没几步步了就嘛就五百块家里面家不把不啊都没有的毛衣没跟了台里看比的啊先生都趁啊都会为谁个要傲气家的啊过谁个要傲气家的啊过这文章呢潘友就跟你的嘛这文章呢潘友就跟我嘛他们里南外也有楼桥车呢哇啊没有东西的那不哈集中回家也抽回家比到里也抽比的请看嘛南外冷回家啊哭他的路南外冷回家请看嘛这文章呢他们有三八卦这文章呢修过几的车路哈等个去拿几天的哎几天了来开来开手一把抓呀八卦的门的几人嘛记下的不这文章呢他们有三个变态的人的学过几呢多个拉的天狗的妈的这文章呢学过几名的人的把一个喵喵撇了啊到三千岁报啊啥了也不老高这文章瓜被路花里面拆查完了嘿等等先啥样人高麻瓜啊高瓜不高瓜没弄个路哎呀妈不分的没路站在有啥的路那他贴他穿了好他贴他拉不来所以我忘记一下哎你这文章的都趁着要露他的你要不嘛趁着这文章的学过几天啥路他碰回来这样老皮在门的窟窿讲真话的爱的亲卡嘛这样老皮在可能啊人啊都啊拉的天狗的妈呀那靠你抓抓比如爱的恩那里啊弄些大哥我路那靠你刮起刮起片那靠你刮起刮起片了好等下去那瓜杀进来八米杀进来八米嘿杀进来亚马拉瓜等那些哎你啊杀我嘛我们杀呀人提不完我不要你们听了等那些这些人啊地家我路完了这些人杀的我这路完了这些人不要我地家我杀呀人我不要你们等那些可多的吧为瓜这个跟他当比方没瓜啥呀没啥呀都没地步妈咪得不能妈咪他偶然他偶然没有个没有个没水个多个没水我在哪路妈咪得不能妈咪妈咪得不能妈咪把你不要你的呢这个大米的不能妈咪说的对了对了哦现在天没病啊见到五牛八一你妈别来的地这边里呀病我啊见到五牛八的都进在那他我来的他提他们看他的水果天来来看你啊我如果爸爸的那不扭的人我没睡你把我没睡可以爸爸哦不听命我不扭吧的怎么样
ဟုတ်ပြီဥညွတ်တာဟုတ်ပါပြီဘာပြုလို့ဘာအကြောင်းနဲ့ဘယ်လိုသဘောကြောင့်ဥညွတ်တာတထဲလေတထဲမင်းစားတဲ့တသိန်းတန်းနဲ့ခမင်းကိုအကျဉ်လို့ရတော့ကမိတ်ဆွေကစားချင်လို့ပါတဲ့ခရာတသိန်းတန်းကိုလာပြီးနေ့တိုင်းစားတနေ့တထောင်တန်းခမင်းကိုမနေ့နေ့လည်းညနေ3000ကိုအောင်စားဒါတော့ချမ်းသာတဲ့တထေးဆိုတော့အရှင်တထေးမင်းစားတဲ့ခမင်းကိုတော့ကကျွန်ုပ်မိတ်ဆွေကစားခြင်းပါတယ်ဆိုတော့တရာတရားကောင်းကောင်းနဲ့ကျေလို့တဲ့ဒီတည်းခုနကပါဇာလေးတွေများအခုပြင်ထားပြီလားအော်အော်မပြင်တော့နော်ပြန်လာဖြုတ်လိုက်ပါနော်ကိုပါဇာလေးတွေကိုအပြင်ဖြုတ်လိုက်တော့ကျေဘူးလေအဲ့ဒါလို့မကျေဘူးဆိုတော့ဂိုင်ငါမပြောဘူးလားကွာမင်းစားဖို့မလွယ်ပါဘူးပြောရဲ့သားနဲ့ကာမီတိပလမမီထအော်လိုက်ပြန်အော်ပြန်ပြီမဲဆွေဟာလေရှင်မထေးမင်းစားချင်လို့ပါတယ်ခင်ဗျအတဲခက်နေပါလားမကျေးပါဘူးလို့ပြောနေမှာထမင်းတဆုပ်တဆုပ်ကိုတရားတရား300ဒီလိုတန်နေမကျွေးလို့ဘူးအရှင်သခင်ကလည်းကျွေးလို့ရှိရင်ကျွန်ုပ်ရဲ့မိတ်ဆွေတော်ကလာတဲ့လူကအသက်သေးရလိမ့်မယ်လို့ဆိုနေပါတယ်ခင်ဗျာခက်တော်တာပဲကဲကဲကဲတလောက်စားချင်ရင်အလကားတော့မကျွေးနိုင်အလကားမကျွေးနိုင်ဘူးတော့နှစ်တီကျုံခရင်ဒီတသိန်းတန်နဲ့ထမင်းကိုကျွေးဟိုလူကလည်းပြိဿငတ်တိကြိုက်တာအလွန်ပဲအရှင်သထေလင်းပြောတဲ့အတိုင်း၃နှစ်ပဲကျွန်းခံပါမယ်ခင်ဗျာဟာတငယ်ချင်းဟာကိုယ့်ရဲ့ရှိတဲ့ငပိကျက်နဲ့အတို့မြုပ်လေးနဲ့လည်းကောင်းပါလေကွာပြန်ရပါစို့ကွာဘယ်နဲ့၃နှစ်ကျွန်းခံမှာတော့ဟိုတငယ်ချင်းမင်းပြန်တော့ကာမလိုက်ဟာကွာအိမ်ကချက်တော့ဝတ်သားချက်စားလို့ရတော့ပါကွာဟိုချက်တော့ဝတ်သားကတခြားကွာဒါတသိန်းတန်းကွာအဖေနဲ့သိတန်တန်ကွာဘိုက်ထဲရောက်တော့ပြီးတော့လေဟိုဟာဒီဖြစ်ကုန်တော့ပါကွာဒီသွားကြပါစို့ကွာအပါရီပြည့်ပြည့်ကွာငါမလိုက်တော့ဘူးငါကျုံခံမဲ့သုံးနဲ့သွားမင်းအိမ်ပြန်တော့အိမ်ပြန်ပြီးတော့မင်းအိမ်ကထားခဲ့တဲ့လှင်းနဲ့နွားကိုလေယူပြီးတော့ငါအိမ်ကပို့လိုက်တော့ကောင်းမရလေလှင်းရီနွားရီပစ္စည်းတွေကိုစွန့်ပစ်ပြီးတော့တသိန်းနာထမင်းစားခြင်းလို့သုံးနှစ်ကျုံခံသည်ဘယ်နှစ်တော့သုံးနှစ်ကျော်ခံတော့သူ့နာမည်လေးရဗတ္တပဋိကာဗာရတုံးရိသသုံးနှစ်တိတိကျွန်ခန္ဓာရိသသမင်းအတွက်နဲ့ကျွန်ခံစားတဲ့လူတို့ဗတ္တပဋိကဆိုတာဒီနာမည်ရသမင်းအတွက်နဲ့ကျွန်ခံစားတဲ့လူဘာလို့သူ့နာမည်ထမင်းအတွက်နဲ့ဂျွန်ခံစားတဲ့ထမင်းသားဂျွန်လို့ဒီလိုလဲခေါ်လို့ရပြေတော့ဘာဂျွန်တော့ပြေတော့ပါဗျာအေးခုခေတ်စားရမယ့်တောက်ရမယ့်လေးတွေပတ်စံရှိတဲ့အိမ်မှာထမင်းလေးကျွေးလို့စားရရင်တော်ပါပြီခမရလို့ခန်းနေတဲ့ဂျွန်တွေဟာဗတ္တပဋိကကစပြီးထွက်လာကြလားမသိထမင်းသားဂျွန်လေးတွေခုခေတ်လည်းရှိတတ်ပါစားရမယ့်တောက်ရမယ့်လေးတွေမှန်လားကိစ္စကြီးမှန်ပါတယ်ဗျာဟုတ်ကစားရမယ်တော့ရမယ်ကိုမဟုတ်ပါဘူးဟိုလူကတော့ငတ်ကူငတ်ကြီးကြလို့ပါကဲထမင်းစားကြုံဖြစ်နေ၃နှစ်ကြုံခါဒီလို၃နှစ်ကြုံခန်းပြီးတော့နေ့စဉ်နဲ့အပြတစ်ထည့်ထံမှာလှုပ်တဲ့လှုပ်ထိုက်တဲ့အလုပ်တွေကိုမပြတ်မကွက်လှုပ်လာခဲ့ပြေးကြပါလို့၃နှစ်ကြာနေရောအဲ့ဒါပြေးသွားပါလား၃နှစ်ပြေးပါဗျာမြန်တာနော်ခொနေ့ကပြောခုပြေးတရားတွေပဲပြေးလိုက်တာပေါ့ကဲ၃နှစ်ပြီတော့အရှင်သခင်လေးနဲ့ဗတ္တပဋိက၃နှစ်တည်ကြုံခံခဲ့တဲ့ကိစ္စကြီးပြေပါပြီခမညာအေးဘာအမှုကိစ္စကြီးများသူမပြုတ်ပဲနဲ့ချွေရွေးမှုရှိသေးတယ်အမောင်တို့မရှိပါဘူးသခင်ပဲတဲတော်တဲ့လူပဲတနာလဲတနာစရာကောင်းတဲ့လူ၃နှစ်တည်ဘာအမှုမှချို့ရမှုမရှိပဲနဲ့အခုပြုစုပြီးတော့လာခဲ့ကဲဆောင်းမန္တကြီးဒါသိန်းက
chuyo mumma shi vene aku piozu bido lage kai sao mandaji da vena mandaji go sao yue tu nese nese sagere tani tani tong tong kong ne tamen gu ne chui lu ji diana bieta yi da tong tong ne tamen gu shui gu te te bi tu chui lu me da vena tane phan yi gu phan yi chou gan yi zhen pa จะไปได้ภัยโยคงหมอจีมาเสนามณีโลขอได้ตุตะเทกระโดตะหยอกเทเวฉันทาพี่รอดิเปลี่ยนลีตุ้ยไอ้อย่างอสงผิดติอมโยตมี้อจาริกัญญาริปะเนอจาริตองผิดฮ้อบ่าบ่ปะซัญญะม้าอีดาตุ้ยไอ้อย่างอสงผิดติอมโยตมี้อปูกัญญาริยีโจกาเนี่ยมาเตียนาพี่ตะอมวยนะตาเฉเรฮ้อ ยีโอ้ดิเนี่ยอโชคายนั่นน่ะลิ้นไข่ไปแล้วจุ้ยတော့แม้ทําไมเอ้ยนี่เราทําไม่จุ้ยมาไอ้สากูละมองจีนขับไปแล้วสีแลสีเนี่ยพี่ไอ้ตาตายดูพี่ล่ะลูกอย่าฮัลโหลเลยอ้าก้าวไปบาเปียวเลยอ่ะมองถูกไข่ตาเปียว ดีโลโลได้สิโหมาธรรมอเปลี่ยนดีล่ะนาจาล้วยตัวทุไล่จะซ้ํามาลูกขอรามัดลูกทุไล่จะซ้ํามาเปล่าดาหมออาตานี่ตูนาจาล้วยตัวลูกบะซูไม่ทุๆๆเอ๊ะตัวขอรามัดลูกไต่หมองทุออกมาเนาะดูโลทุออกมาเนาะดาอีโลพี่ล่ะลูกอย่าฮัลโหลเลย เฮ้ทุกข์กว่าเอริโลเตียนาภิกษุมองจีนิขับพี่တော့ကံနာတထေဤစာနေကြဖြစ်တဲ့တနေ့၃နောင်နာထမင်းနဲ့လက်ဤနေစာနေကြဖြစ်တဲ့တသိန်းနာထမင်းကိုစာခြင်းလုံးလို့တပြမရပြ โอ้ไอ้เนี่ยปิดปิ๊ดတော့ต้งเนี่ยไต่ๆจွန်ခန်းเนี่ยบัตตปฏิกธรรมินซาจွန်ดีดีกระเนี่ยตะเทอะอย่างส่องเนี่ยละกว่าตะไถตะเนี่ยธรรมินโกซ่าบะเรจี้ชู่หลูดูต้งหลูปิดาอะป้องโนลาเวจี้จากงเนาะจีญาไล่จีญาไล่ตัวจี้ๆๆๆเนี่ยเตียนาปิดาโหกันดะตะทีตาซ่ารุงะปริตัตเตสีตะเรเผียวสีตะเรเผียว ฮ่าต้องนี่ต้องจุนขานาเรงาชีกาลีอาอย่าเอาผู้อย่าจังบากว่าต้องนี่จุนขันซาได้หลูจี้เห็นลูกโดรอกว่าเอ้ดิโลทําเมียวซาขึ้นดาเนต้องนี่ต้องจุนมาขันไหนมองกว่าตะกันงัดดีจะได้หลูโกกว่า มันต้องงัดแกหลุจี้เห็นน่ะโหพระฤาษีตะโชว์พ้าจี้นี่ก็เลยเอามาเลยงาสวนโบจาลงมาอ๋อแท้ตะไกลตาเนี่ยทําไมสรแล้วเปโลกะบ่มันนี่เหมียนซาละลงโลป้าหยอมมาเปียกันยูลงมาจะบ่ซุ โอ้ยพ่อจีดาญาญาเปียวเองจุบป้ายย้วยมาแล้วจอกว่าโตคุยพี่รอจี้ไล่จ๋าตะยานาพระฤาษีตะไถตันเนี่ยยีโลกันนี่เนี่ยมาเยรวยโชโลนั่นน่ะยีโอรวยเนี่ยนั่นน่ะอมโยตมีกัญญาดิกาเล่งเป้โลตะยานาพระฤาษีตะไถน่ะเนี่ยชวยกวนแท้มาเทถ่าได้ทําเมงโกซ่าร่อมเหมียวปัตตปฏิกะ ตัวก็เลยซ้ําไม่รู้หาบีกันธรรมดนาตองก็ปิสิกพุทธาอศีญญะตะบากก็เลยหนีรอดะตมะบะมาอถาจั่วลาบีงาปะสุซ้อนอลุขันยะวะงาอลุขันลุงาโกซ้อนหลุดันบีไดฐะธรรมะแลเงินอโจแมอโจไปแมปกุปะสุชื่อบาเลยจี้ไล่ดอ งาดีจ่าได้หลูจี้เมียนาโกพระฤาษี
သူ့ရဲ့ဥပနိဗ္ဗာန်ကြည့်လိုက်တမ္ပရာလေးချက်နဲ့ပြည့်ဒိဋ္ဌဓမ္မအကျိုးပေးမဲ့နေ့ဆိုတာသိသဖြင့်ဟောတို့ကြီးပိုက်ပြီးကြွားတသိဒ္ဓနဲ့ရွှေခွေးဆဲကထမင်းကိုစားမလို့လက်ကလေးလေးပြင်လိုက်ပါလေရောကောင်းခင်ကပြည့်စေကဘုရားအရှင်မြတ်ကသူမြင်အောင်ကြွပြလိုက်သည်ဟောကြည့်ဟောအလူကံပုဂ္ဂိုလ်ပါလားတတပတိကဟဲ့ဘတပတိကမင်းဒီတော့ကမွဲတယ်ဘတပတိကဒီဘုရားမင်းဆင်းရဲသကွယ်သုံးနှစ်တိုင်တိုင်ကြုံခံပြီးတော့စားရအောင်ဆင်းရဲတာမင်းနောက်ဘဝကဒါနမပါလို့ငြင်းလာပြီဩဝိဇဂတပုညတာတိတာနာဆက်ကြီးပြက်လို့နောက်ဘဝကမင်းမလှကလို့မွေးတဲ့ဗတ္တပတိကတသိန်းတန်းနဲ့ထမင်းမင်းမစားနဲ့စားလိုက်ရင်ကုန်သွားလိမ့်မယ်ကုန်သွားပြီးတော့လဲအာဂန္ဓုကဖြစ်ပြီးဘိုက်ထဲကြတာမနေဟိုဟာတွေဖြစ်ကုန်မယ်အတူတူတော့ဟဲ့ဗတ္တပတိကမစားနဲ့နောက်ဘဝကမလှူလို့ဒီဘဝမှာမွဲတယ်ဒီဘဝမလှူပြန်ရင်ဟောဖြစ်လျောင်းဘဝပို့ပြီးတော့မင်းမွဲဥမှာပေါ့ကုန်းကုတ်စရာမရှိအောင်ဆင်းရဲဥမှာပေါ့မင်းစားမဲ့တသိန်းတောင်မစားနဲ့ဖလူဟဲ့ဘာတော်ပတိကဖလူသူကိုယ်သူတိုက်တွန်းနေဘသူကတိုက်တွန်းတာစေရနာလေးကစေရနာလေးကတိုက်ပွန်းတော့ဘာတော်ပတိကထိုင်ရတာထလောဘကိုအတိုင်းယူသွားပြီပြိတ္တငတ်မဲ့ငတ်တုံးကလည်းငတ်တိကြတာအလွန်ပဲဖြောင့်မဲ့ဖြတ်တော့လဲသူ့အမှုဖြတ်နိုင်တယ်ခင်ဗျားတို့စိတ်ကလေးတွေနဲ့ရှင်ကြည့်ပေါ့ဗျာရှင်ကြည့်ပေါ့သုံးနှစ်တောင်ကြုံခံထားရတာဗျာဒုဒောလူနိုင်ပါအင်းအဲ့လိုလူဒီထဲတော့ဘာကြောင့်မပါမှာပါမပါပေသည်ရှင်ကြည့်ခင်ဗျားတို့မပါပါသည်ကျွတ်တုစိတ်မျိုးကိုပြောမယ်တရားတော်ဘုန်းကြီးလိမ့်ကိုမလိမ့်ဘူးသုံးနှစ်ကျွန်ခံလာကျွန်ခံမစားရမယ်တသိန်းတန်တော့ကျုပ်စိတ်ထဲတင်ကိုဝေဖန်ကြည့်လူနိုင်ဘူးအရှင်းရှင်းပြောတာသူများလူခံနေတဲ့ဘုန်းကြီးကျုပ်မလိမ့်ဘူးသုံးနှစ်ကျွန်ခံထားရတာအဲ့ဒါလို့မလူနိုင်တဲ့ဘုန်းကြီးမို့လဲတရားတော်ဓမ္မကတိကဖြစ်ပေမဲ့လို့ဘုရားစုစုနဲ့လွဲပြီးဒါလောက်ထိအောင်စေတနာနဲ့လို့လဲကျွတ်တုဒီကတဲ့လူလာဖြစ်တယ်လို့ကျုပ်တွက်လို့ရမေလာရိတ်တကြီးချီအခုတရားနာပြိတာငမင်းငါတုံးတော့အလွန်ငတ်ပြီးဖြောင့်မဲ့ဖြတ်တော့လေကြည်သူ့စိတ်တကြီးရင်မာလာသည်လူမတဲ့ဗျာသူ့ကကြီးနဲ့ကံပြီးရှင်ရလူခရုံးဘောဟဲ့ပြိတာကမော့ကြီးဟောပြစ်စကဘုရားကြွလာတာကိုချီသာအလူအပုတ်ကိုကြွလာပြီးငမင်းငမင်းငါတုံးကလည်းငါလိုက်တဲ့လူ၃လက်တောင်ဂျုံခံတော်လေအခုလူတော့မတဲ့ကြည့်စားဟောလေတဲတော်တဲ့လူပဲတဲတော်တဲ့လူပဲလေပြိတ္တကကြိတ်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 လုံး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 နဲ့တခါနဲ့ချိန်မောညချိန်မောနေတဲ့အခက်တံမှာပဲပြစ်စီကဗုဒ္ဓလူရောတဝက်ကြတဝက်လောက်ကြတော့လက်ကလေးကပြရတယ်မင်းမချအောင်လေငါကြီးလူရင်မင်းပါစားမလဲတဲ့လက်ကလေးကပြတာပါပါးစားကမမိန်တော့လဲမိန်တဲ့ကဲ့သို့မင်းမချအောင်လေမိန်တော်မူတဲ့ကဲ့သို့အလူကံပုဂ္ဂိုလ်များကလည်းတရားဓမ္မတွေရဲ့ပုံမှာငဲ့ပါတယ်တချို့ကတော့လေအလူကံပုဂ္ဂိုလ်တွေအားတဲ့အလိုက်ကန်းဆုံးမသိဘူးသိပါတယ်ဗျာငဲ့ပါတယ်ဒီလူပြောကြပါနဲ့အလွန်ငဲ့တာပါဟောငဲ့တဲ့အကြောင်းလေးကြုတ်ပြောဦးမယ်ဒီကနေ့တက္ကမကြီးတွေကိုယ်ထောင်နဲ့ကိုယ်ပက်ဆံထုတ်ကြည့်လိုက်အကုန်မလှူနဲ့တရားပါရင်လေကြုတ်90ပဲလှူခဲ့ငဲ့တာပြောတာပါအကုန်မလှူပါနဲ့အကုန်လူလို့ပဲဖြစ်လိမ့်ငဲ့ညာတော်မူသဖြင့်တဝက်လူဟဲ့မင်းမချံကွဲ့နဲ့ဒီလိုဟိုပြိဿရဲ့အဲ့လိုမိန်တော်မူလိုက်တော့ရှင်ဗျာတပိတော်ဒီဘဝအတွက်ချီးမြှောက်တော်မမူပါနဲ့တန်တရာအတွက်ချီးမြှောက်တော်မူပါဗျာတန်တရာအတွက်ချီးမြှောက်ပါဗျာတဲ့ဒီဘဝကြုံခံမှစားရတာဟာဖျားရပြီးတော့အတွက်ချင်းရလို့ပါဗျာချမ်းသာရင်ကိုဘုံကံနဲ့ကိုစားရပါပါဗျာဒါတော့တတိတော့ကျွန်းခမ်းမှစားရမယ်ထမင်းကိုဒီဘဝမငဲ့ပါနဲ့တန်လျာမှာဒီလိုကျွန်းမခမ်းရလေအောင်ဒီလိုမမိုးရလေအောင်ဒီလိုမငဲ့ရလေအောင်
အရှင်ဗျာအကုန်လုံးလူခံပြီးတော့တန်လျာအတွက်ချင်းမြောက်တော်မူပါဗျာဖရာတပီတော်ဟောဒီဆောင်းကိုလူတိုင်းရသောကောင်းမှုကြောင့်ဖြစ်လျာရာတန်လျာမှာဆင်းရဲခြင်းမှလွတ်ကင်းပြီးတော့အရှင်မြတ်တို့သိမြင်သောတရားကိုသိရပါလို့ဤဖရာအရှင်မြတ်ရတဲ့နိဗ္ဗာန်ကိုရရပါလို့ဤလို့ဒီလိုဆိုလိုပါတယ်အဲ့ဒါလို့ဆူတောင်းပြီးလူလိုက်တော့ပြည့်စိတ်ကဗုဒ္ဓရှင်မြတ်ကဧစီတံပတိတံတုံရှံခိပံမေဝသမိဇတုလူသောစုပြည့်စီပေါ့မင်းတောင်းတိုင်းပြည့်စီပေါ့ပြည့်စီဆိုပြီးအလူခံပြီးပြန်ကြွတချို့ကသနာတဲ့သူ့လာကြည့်ကြတဲ့လူတွေကမျက်ရည်ကျဩသုံးနှစ်လဲကျွန်ခါရလေဟုတ်နဲ့ကြုံခံပြီးမှစားရမယ်ထမင်းကိုအလူခံပုဂ္ဂိုလ်ကဘယ်ကမ်းများကြည့်နေပါလိမ့်ဘယ်ကမ်းများကြည့်နေပါလိမ့်အခုတော့အလူခံပုဂ္ဂိုလ်ကြွလာလို့လှူလိုက်ပြီးတဏှာစရာကောင်းတဲ့လူပဲတရားတရားကလည်းပြေဆုံးလိုက်တာဒီလိုနဲ့တရားနာပိသကြီးပြန်ရတဲ့လူတွေကအမျိုးမျိုးတဏှာပြီးတော့ချိန်မွန်ထောပလာစကားများပြောပြီးပြန်ရအော်နောက်တရားနာပြိတ္တရေအဲ့ဒီတတင်းတထေးကြပြီတထေးကြပြီအော်ရှင်ကန္နာတထေးမင်းအရှင်တထေးမင်းအရှင်တထေးမင်းရဲ့ဓမ္မ၃နှစ်တိုင်တိုင်ကျွန်ခံပြီးမှကြသိန်းတော်ထမင်းစားခြင်းနဲ့ဘဒ္ဒပတိကသည်ယခုထမင်းနေဓာစီမမစားတော့ပါအရှင်သထေးမင်းဟဲ့ဟဲ့ဒါဖြင့်ငါဆိုကားတာဘောကွာငါဆိုကားတာဘောကွာမစားဝဲနဲ့သွန်ပြေးသလားခွေကျွေးသလားဘုသူပေတော့ငါပြောတာโอ้ด oh, ีโลမဟုတ်ပါဘူးတဲ့ပြည့်စေကဗုဒ္ဓကိုလှူလိုက်တယ်ဟာဟာကျေပြီးမွေးရင်ထားလောက်အောင်အံ့ဩစရာတရားစရာတရားကောင်းတဲ့လူပါလားဟေးတဲတော်တဲ့လူပဲတဲတော်တဲ့လူပဲလေအပြင်းမဲ့ထွက်ပြီးတော့သူကလည်းအကြည့်ဒီစေကဗုဒ္ဓအရှင်မြတ်ကလည်းလူတွေမြင်တဲ့ခဏကောင်းကင်ကန္တမာဒနာတောင်ပေါ်ရောက်တော့လေကြည်တရားနာပိသပြည့်စေကဗုဒ္ဓ900ကိုတပိတ်တလုံးနဲ့အကုန်ထုတ်ထုတ်ပြီးတော့ကတ်သူဖုံးပေးလောက်ယုံမဲ့ခြံတယ်ပိသခင်ဗျားတို့ကအောက်မေ့မှာပေါ့ပြည့်စေကဗုဒ္ဓ900တပိတ်တလုံးနဲ့ဝါသလားဗျာအကုန်ဝင်လို့ရသလားလို့ခင်ဗျားတို့ကျွတ်တို့အရာမဟုတ်ပါဘူးမကြံနဲ့ပါဘူးတော့ပြည့်စေကဗုဒ္ဓအရာပါဒီကလည်းတရားဘလဝဟုတ်ကလေးတရားနာပြေတာနှစ်ပင်ချီနဲ့ကဘာတသိန်းဖြစ်မှဖြစ်တော်မူတဲ့ဖယားငယ်ဖယားငယ်ဖြစ်ပါတယ်ဗျာ။ဒါပြစ်စိကဗုဒ္ဓရာတွေပါ။အဲလိုပြစ်စိကဗုဒ္ဓ900ဖုံးပေးတာတွေကိုမြင်ရသဖြင့်တထေးဖြစ်တဲ့ခန္ဓာကလည်းဟောတဲတော်ပြီးစွာတော်ပြီးစွာအမောင်ဘဒ္ဒပတိကငါအာပင်ပြုတဲ့ကုသိုလ်ကိုတထောင်ပေးပါမယ်အမြဝေပါလို့ဟောတထေသာတထေသာလေးကန္ဓာကိုကျွတ်တို့ဘဒ္ဒပတိကကအမြဝေဒီလိုအမြဝေပြီးတဲ့နောက်ဒီတရင်ဘယင်းရွှေနတော်ပေါက်ကြတော့ရှင်မယင်ကဘဒ္ဒပတိကကိုခေါ်မင်းဒီလိုကုသိုလ်တွေပြုတာဟုတ်သလားဟုတ်ချောင်းပါဗျာဟုတ်ကြောင်းပါခင်ဗျာဒါဖြင့်ကွယ်ဒီလိုကုသိုလ်တွေပြုတော့မင်းနဲ့အတူတကွမင်းကြုံခံလာခဲ့တဲ့ကန္ဓာတထေရောသိသလားသိပါဗျာသိယုံနေမကဘုရားကျန်တော်မျိုးကြီးကငွေတထောင်ပေးသာဓုခေါ်၍သူ့ထံမှရှိသောပစ္စည်းလေးကိုပင်လျင်တဝက်ခွဲပေးပါဗျာကြည့်ကြည့်ပြိသတရာတရားရှိလို့တထဆောင်းနဲ့အမြစခန်းဘယ်တော့မှကူးမယ်ဆိုတာတော်ကြပေါ်လာလိမ့်မယ်နော်
ကျုပ်ကဇက်ကွက်ကလေးတွေကိုစီစီဟောနေရပါတယ်ပြိဿအချိန်နာကြီးလေးနဲ့ကြိုက်ပြီးတော့အဲ့ဒီလိုတရားနာပြိဿရေသူ့ပစ္စည်းတွေတောင်းတဝဲခွဲပြီးတော့ပေးပါဗျာအေးဒါဖြင့်ကောင်းပြီအမောင်ဘတ္တပတိကသင်ပြုတဲ့ကုသိုလ်အာငါအမျှဝေပါတော့အမျှဝေလို့ဘုရင်ကလည်းတာရုခေါ်ပြီးတော့ဘတ္တပတိကဖြစ်တဲ့သုံးနှစ်ကျွန်ခမ်းပြီးတော့တသိန်းနဲ့စားခြင်းနဲ့အဲထမင်းစားခြင်းဖြစ်သောဗတ္တပတိကအားမြဲစွာသောပစ္စည်းတွေကိုပေးပြီးဟောတထေးရာဒူးကြီးကမြောက်လိုက်ပါတယ်ခင်ဗျာကျေးဇူးကြီးပါမြောက်လိုက်တော့တထေးရာဒူးကြီးတထဆောင်းတော်ပြိဿလက်ငင်းအကျိုးပေးသွားတာဝုထုသမရာအနာဂတ်ဟန္တာလည်းဖြစ်ဝတ္ထုကလည်းပြည့်စုံတော့ကိုပုဂ္ဂလသမထာလေးလည်းမှတ်ခြင်းမှတ်ဖို့ပုဂ္ဂိုလ်ဓုတွေပြည့်စုံတယ်ပြည့်စေကဗုဒ္ဓဘုရားယဟန္တာကြည်တရားလာပြိဿတော့ပြည့်စေကသမထာပစ္စည်းကလည်းစင်ကြဲတယ်ခိုးပြီးယူတဲ့ပစ္စည်းကိုလှူတာမဟုတ်ဘူးသုံးနှစ်တိုင်တိုင်ခန္ဓာကိုယ်အရင်ပြုတ်ပြီးတော့ကြုံခမ်းတဲ့ပစ္စည်းကတော့စင်ကြဲဘူးလားပြိဿဓမ္မယလတ္တလောစေရနာသမရာတောမနသသဟာကုညာနာသံပယုဒါနဲ့ရှင်တဲ့ပုဗ္ဗစေရနာမုစ္ဆစေရနာအပရစေရနာသုံးပါးသောစေရနာမပြတ်ကွက်တဲ့တောမနသသဟာကုညာနာသံပယုနဲ့ရှင်တဲ့စေရနာသမရာကလည်းပြည့်စုံလို့နောက်ခုနာတိရေကသမရာခုနာတိရေကသမရာလို့ဆိုတာကจิตတို့ဏိရောဓသမာဝမထသောအခါယဟနာဖြစ်ဖြစ်ပိသေကဗုဒ္ဓဖြစ်ဖြစ်ဘုရားဖြစ်ဖြစ်ဏိရောဓသမာဓိမှာထလာတဲ့အချိန်အဲ့ဒါကုဏတိရိကသမာဓိဒီသမာဓိလေးချက်ပြည့်စုံတဲ့ဖြင့်ဒိဋ္ဌလက်ငင်းအကျိုးပေးခြင်းကိုခံရရင်ဒီဘဝမှာဗတ္တပတိကနဲ့ကန္ဓာတထေသတို့အတူတကွနေပြီးတော့ဒီဘဝကစုတေသောခါဖယားနဲ့စုအကြမှာနတ်ပြည်ကမဆင်းဘူးတဲ့မြို့နတ်ပြည်ပြည်တော်ဖယ်မရောက်သွားတော့ဒီလိုနတ်ပြည်မှာခံစားပြီးတော့ကျွတ်တူဂေါရမဘုရားလက်ထက်ရှင်သာရိပုတ္တရာကိုရောမြတ်ကြီးဤအလုတ်အကျွေးဒါယကာတယောက်ရဲ့မယားဖြစ်တဲ့မိန်းမဝမ်းမဟောတန်ဒီလာတီတဲ့ယူဒီလိုတန်ဒီလာတီတော့အတွင်းကကလေးတတ္တိကလေးပြသံဃာတော်အရှင်မြတ်တွေကိုအရာအထောင်အသိစသည်တန်သောမုံမြတ်တဲ့ခဲပွဲဘောဇင်တွေနဲ့ကတ်ခြင်းနဲ့သံဃာတော်တွေဆုံးကပ်ပြီးတော့အဲ့ဒီသံဃာတော်တွေရဲ့ဆွန်ကျွင်းဟင်းကျွင်းကိုသူစားခြင်းနဲ့စားပြီးတော့ပရိတရားကိုနာခြင်းနဲ့ဒီချင်းချင်းတွေဖြစ်လာဒီချင်းချင်းတွေဖြစ်တော့အတွင်းကကလေးတတ္တိသံဃာတော်တွေဆုံးပင်ကဆုံးပင်ကပြီးတော့တရားနာပြိတ္တဆုံးကျွဟင်းညွန်းနေစားနောက်သားယောက်ျားလေးဖွားမြောက်တယ်ဆိုကြပါစို့ဒီလိုသားယောက်ျားလေးဖွားမြောက်ပြီးတဲ့အချိန်ခါမှာကလေးကဥမမဲ့ဇာမမြောက်နောက်တန်ဃာတော်တွေတဖန်ပြင်းဆုံးကကလေးကိုလည်းဆုံးကျွဟင်းကျွင်းကိုကျွေးတရားနာပြိတ္တကျွေးပြီးတော့အရှင်မြတ်တို့တဲ့ရှင်သာရိပုတ္တရာကိုရုဏာကြီးကမှုထားလို့တန်ဃာတော်တွေကိုရှောက်အရှင်မြတ်တို့ဗျာတပိတော့ကလေးအသိခါဖို့ပေးတော်မူရပါဗျာတန်ဃာတော်ရှင်မြတ်များကသိခါဖို့ပေးလို့ဟောပြန်ကြွနောက်ကလေးကလေတရားနာပြိဿခုနှစ်နှစ်သားလေးရောက်လာတော့ပြိဿကြီးဘယ်နှစ်နှစ်သားတော့ခုနှစ်နှစ်သားလေးရောက်လာတော့ရှင်ခါမှာရှင်နာရီပုဒ်ရာကလည်းရင်းနှီးတဲ့ဆန္ဒကဆိုတော့ခဏခဏကြွလာတော့ရှင်သာရီပုဒ်ရာကိုရုံမြကြီးရဲ့ထာမသူကိုရင်ဝိချင်းစိတ်ပေါက်အိုးပြပြမင်းတို့ကျွန်တော်ရှင်သာရီပုဒ်ရာကိုရုံမြကြီးရဲ့ထာမမှာသာမဏေဝိပြီးတော့ရှင်သာရီပုဒ်ရာကိုရုံမြကြီးဤတပည့်အဖြစ်နဲ့နောက်ကလိုက်သွားပါရစေကောင်းလိုက်တာပါရဲ့အမေတို့ဝတ်တာပါပြီအဖေတော်ဝန်သာပါပြီနဲ့ရှင်သာရိပုတ္တရာကိုရောင်မြတ်ထာမအံ့နှံပြီးတော့တာမဏေပြုတ်ပေးလိုက်ခொနှစ်နှစ်သားလေးဟဲ့ပေးသားကြီးဘယ်နှစ်နှစ်သားလေးတော့ရှင်သာရိပုတ္တရာကိုရောင်မြတ်ကြီးနောက်ကနေပြီးတော့တတိယ
ကျွတ်ကြလို့ဆိုပြီးတော့ကြောင်းတော်အကြွားနောက်ကတင်ငန်းကောင်းနဲ့တပိတ်ကလေးသူကထောင်းပြီးတော့လိုက်လမ်းကြတော့ကျွတ်သူရေမြောင်းတစ်ခုတွေ့ပြေးတာပါတွေ့ရေမြောင်းတွေ့တော့ကိုယ်ရင်လေးကအရှင်မရရှိတာပါလဲဗျာဩကိုယ်ရင်လေသမားတွေကလေဒီနှစ်တောင်လောက်ရှိတဲ့မြောင်းကလေးတူးပြီးတော့ လေတဲ့ကိုရေရအောင်ဖောက်သွဲယူထားတာကွလေတဲ့ရေရောက်တဲ့အချိန်ခါမှာကောက်ပင်တွေရေတောက်လို့အသီးနှံတွေဖြစ်ထွန်းကြီးပွားပြီးတော့အဲ့ဒါတို့ဆန်စပါးရအောင်လုပ်ထားတာမှန်ပါဗျာဒီမြောင်းနဲ့စီးနေတဲ့ရေတွေကစိတ်ရှိသလားဗျာဟဲ့ကိုရင်ရေဆိုတာပဲစိတ်ရှိမလဲကွစိတ်မရှိတဲ့ရေကိုကိုလိုရမြောင်းတွယ်ပြီးယူလို့ရသလားဗျာ ရတာဘောကိုရဲ့အဲဒီလေရာမှာတရားနာဘိသက်ရေဒုက္ခတာမနေလေးနာမည်လေးမပေးခဲ့ပေမဲ့လို့ဒုက္ခတာမနေလေးလို့မှတ်ခဲ့ပါဒါကသူ့နာမည်လေးဘသူလဲတော့သူ့ဘွယ်လေးနာမည်မှဲ့တော့ချိန်ခါမှာအိမ်မှာရှိတဲ့လူတွေသူ့မွေးဖွားတဲ့အချိန်ကစပြီးတော့ဆင်းရဲခြင်းအမှုမဖြစ်လို့ မောင်တုခါလို့မှဲ့ကြတယ်မြန်မာလူပြောရင်မောင်ချမ်းသာလေးပေါ့ဘသူလဲတော့မသိတာမောင်ချမ်းသာလေးကိုယ်ရင်ဝင်လိုက်တော့ကိုယ်ရင်ဒုက္ခအဲ့ဒီဒုက္ခကိုယ်ရင်လဲပြီးနောက်ကဒုက္ခအဲ့ဒီဒုက္ခကိုယ်ရင်လဲပြီးနောက်ကလိုက်ပြီးတော့ချက်ချက်ချာချာနဲ့ဒီစိတ်မရှိတဲ့ရေမြောင်းသွဲယူလို့ရသလားဖေရရတာပေါ့ကိုယ်ရင်ရဲ့လို့ဆိုတော့အဲ့ဒီနေရာမှာဖြတ်ဆိုသတိတရားလေးကပ် ကြည်စားစိတ်မရှိတဲ့ရေတော်မှာကိုလိုရမြောင်းသွဲပြီးတော့ယူလို့ရသေးရဲ့ဒုက္ခစိတ်ရှိတဲ့မင်းတို့လူနိဗ္ဗာန်ကိုရတဲ့တရားအားထုတ်ရင်ဘဝချောင်းမရဝဲရှိပါလိမ့်မလို့အပ်တယ်စိတ်မရှိတဲ့ရေတော်ကိုလိုရသွဲယူလို့ရသေးတာစိတ်ရှိတဲ့မင်းနိဗ္ဗာန်ရအောင်လုပ်ရင်ရရမဲတဲ့ဒီမှာဟဲ့ အဲ့ငါညီမတော်မှာဒီမှာဟဲ့ကြီးတော်ငယ်တော်မှာခုနှစ်နှစ်သားလေးခုနှစ်နှစ်သားလေးဟဲ့နောက်ဒီလိုနဲ့ရှေ့ဆက်သွားလိုက်ရှေ့ဆက်သွားလိုက်တော့တရားနာပြေးတာလေးသမားတွေတွေ့ရှင်လားတဲ့မျက်လုံးလေးတစ်ဖက်မှိတ်ပြီးတော့မျက်လုံးလေးတစ်ဖက်ဖွင့်ပြီးတော့ဟိုဒုက္ကလေးတွေကိုကြည့်ပြီးဘာလုပ်တာတော့ဗျာဩကိုယ်အဲ့ဒါလေးသမားတွေကွမျက်လုံးလေးတစ်ဖက်ဖွင့်ပြီးတော့ကြည့်ပြီး အဲ့ဒီမြားကလေးကိုလေမီးပေးပြီးတော့ဖြောင်းလာကွကိုလိုရလွတ်တဲ့အချိန်သွားအောင်လို့နေပါဦးဗျာတဲ့အဲ့ဒီသူတို့ဖြောင်းနေတဲ့မြားလေးကစိတ်ရှိသလားဗျာဘယ်ရှိမလဲကွအဲ့ဒီလိုစိတ်မရှိတဲ့မြားလေးကိုကိုလိုတယ်လို့မီးနဲ့ပေးဖြောင်းလို့ကိုလွတ်ရကိုသွားသလားဗျာသွားတာဘောကွအဲ့ဒီအချိန်ခါမှာတို့တရားတစ်ဆင့်မန္တလေးဝင်လို့ဒီလိုစိတ်မရှိတဲ့မြားဟာတော့မှ ကိုယ်လိုရမိပေးပြီးတော့ဖြောင်းလို့ရလေရဲ့ဒုက္ခမင်းတို့စိတ်ရှိတဲ့ပုဂ္ဂိုလ်ဘာကြောင့်နိဗ္ဗာန်မဲ့ဖို့မရဘဲရှိနေရမလို့ဒီမှာဟဲ့အဲ့ငါညီမတော်မှာမြတ်သွားမိမ့်မပြူလေးတယောက်ဘုရားရှိခိုးနေတော့မိမ့်မပြူလေးချင်းအမွေသူ့လည်းမိမ့်မပြူငါလည်းမိမ့်မပြူသူ့လည်းငယ်ရွယ်သူငါလည်းငယ်ရွယ်သူ သူ့ဖျားရှိခိုးသေးတာဟဲ့ငါလည်းရှိခိုးနိုင်ရမယ်ငါလည်းရှိခိုးတတ်တယ်ဒီအတုယူသေးချင်လို့ပြောနေတာဟဲ့ဟိုမှာခုနှစ်နှစ်သားလေးအဲကလေးညာရေရှင်ဝတ်စားပွဲအငိမ်ဝဲပြောပွဲရွှင်ဝဲလောက်တဲ့အချိန်မကုန်နဲ့ကွာကံလာကလေးတယောက်လိမ်ပါတယ်ဆိုရင်အဲ့ဒီကံလာသားလေးအတုကိုခိုးသေးချင်လို့ငါပြောနေတာဟဲ့ဒါပေမဲ့လည်းငါတို့တိုင်းပြည်ကြီးကဖျားရှိခိုးတဲ့အသာလူကြားမှရှက်ကုန်ပြီရှက်ဘူး
ဘူးတဲ့လူထားပြီးဘုရားရှိခိုးကြီးวะဘေးကချိန်မလို့မှမထင်နဲ့ဟာဒီကောင်ကြီးယူပြီကွာဟင်းအဲဒီကောင်ကဘာစိတ်ပေါက်လာတော့ဘုရားရှိခိုးတဲ့လူအတူခိုးလိုက်မယ်တော့မအောင်မိနဲ့အဲ့ဒါကြီးမြတ်လမညာဒုမဲ့နယ်တုန်းကလေအန်ရကင်းလာလည်းမပြောနဲ့အဖိုးကြီးဖွားကြီးရှိတဲ့အိမ်မှာကြီးစီနဲ့လေတင်းပုတ်ကလေးနဲ့စိတ်ပရီးနဲ့ဘုရားရှင်ချိတ်ထားတာတွေ့ကျက်တာနဲ့သေးကြလေညာအချိန်မှဘုရားဝတ်တဲ့ပြီးကြီးစီရိုက်ပြီးအရကတာလူခေါ်ကြမနေ့၄နိုင်လောက်ဆိုဆွမ်းတော်တင်မထားပါဘူးကြီးစီရိုက်ဘုရားဆွမ်းတော်တင်ပြီးတော့
ေချာအိတာမှာအမေငါဟိုအစိုးကြီးရှိသေးတယ်မှတ်နေတာဘလူကြီးတောင်ဆွန်းတော့တင်သွားပြီကိုကြီးစီလိုက်သွားပြီကိုရှေးတုန်းကရှေးတုန်းကတော်ပါသေးရဲ့အခုခေတ်လေဟိုပြက်ကလေးတထုပ်ကပြန်ဖော်ထားပြန်ဖော်ထားတယ်လေပေါင်သိန်းလန်တို့ထမရဲ့အော်မောင်မိုးတောင်မောင်မိုးတောင်ပါလို့တော့ကြည်ရည်အမြဲဝေသွားသာဓုသာဓုဆိုတာလေးသိနိုင်ရ။ဒီလိုပြောတာလေးတော့ငါသဘောကျတယ်ခေ။ဟိုလိုက်ပြေပြီးကိုယ့်ရေကောင်နဲ့ပြစ်ထားတဲ့ပြဿနာတော့ငါမကြိုက်ဘူး။ဟောဒီလိုပြဿနာလေးတွေသဘောကျ။ဒါပေမဲ့ခုခေတ်တရားတော်ပြိဿကြီးအဲ့ဒါလို့ကြည်စီရိုက်ရိုက်ပြီးအမြဲဝေတာကိုတချို့ကလေးတွေကခဲနဲ့ထု။တချို့ကလေးတွေကခဲနဲ့ထုတယ်အဲ့ဒါလို့ဆုံးမခြင်းတစ်မျိုးနဲ့ဖခင်အဆုံးမရေကိုခဲနဲ့ထုဆုံးမတဲ့ပြဿနာတွေပေါ်လာကြတဲ့ကတို့တိုင်းပြည်အန္တရာယ်ကင်းတာတွေနဲ့တော့အန္တရာယ်များများကင်းစေခြင်းဒီအတူလေးတွေယူကြကြည့်ဟဲ့ကိုရင်လေးကိုရင်လေးငါကြီးများနှမများအတူယူစေခြင်းလို့ငါထဲထဲပြီးပြောနေတာပါဟိုမှာရှစ်ဆက်သွားလိုက်လက်သမားတွေအသားတွေခုန်ရွေးနေရှင်မရှိပါလေဗျာဟဲ့လက်သမားတွေဘောကွယ်အဲ့ဒီတော့လည်းတိတ်ကောက်တွေကိုခုတ်ယူပြီးတော့တကပေါင်းတကရွက်တွေအဲပေါက်ရပေါင်းတော့နိလှလာပါပါပြုတ်ပြီးတော့အိမ်တို့ချောင်းတို့ဆောက်တာခွဲ့ဟာဒီတော့လည်းတိတ်ကောက်တွေကစိတ်ရှိသလားဗျာ။အော်တိတ်ကောက်တွေပဲစိတ်ရှိမလဲခွဲ့။စိတ်မရှိတဲ့တိတ်ကောက်တွေကိုကိုလိုရာလှုပ်ပြီးတော့ခုတ်ယူပြီးတော့လှပအောင်ပန်းစပန်းတောင်တကပေါင်းတွေပြုတ်လို့ရသလားဗျာ။ရတာဘောကိုရင်ရဲ့အဲ့ဒီနေရာမှာတတရားတစ်ဆင်မဝင်လို့ဒုက္ခစိတ်မရှိတဲ့တော်တွေကတစ်ကောက်တောင်မှတကပေါင်းတကရပတ်စပန်းအောင်လုပ်ပြီးတော့ကြောင်းနေဆောက်အိမ်နေဆောက်လို့ရသေးရင်မင်းလိုစိတ်ရှိတဲ့ကိုကိုဘာကြောင့်နိဗ္ဗာန်ရောက်အောင်အထုတ်လို့မရပဲရှိနေရမလို့အဲ့ဒီမင်္ဂလေးဝင်ပြီးတော့အရှင်မယသဘိနဲ့သင်္ကန်းယူတော်မူပါဗျာတပီးတော့ကြောင်းပြန်ခြင်းပါတယ်ဗျာတရားအထုတ်ခြင်းစိတ်ပေါက်ရှင်သာတိဝိရိယကိုရောင်ရကြီးကလည်းပြီးအေးအေးကိုရင်ပေးကွက်သဘိဒတန်ကန်းလေးယူလို့အရှင်မယတပိတော်အတွက်လည်းများစွာအရသာရှိသောအာဟာရတွေဆောင်ယူခဲ့ပါဗျာကိုရင်လည်းမရတော့ဘဲနဲ့လုံမတော့နဲ့အရှင်မယဘုံကံနဲ့မရလည်းတပိတော်ဘုံကံနဲ့ရကိုရမှာပါဗျာတားနဲ့သူကပြန်ကြွပြန်လာပြိတ္တအဲ့ဒါတော့လေးပေးလိုက်ရှင်သာတိဝိရိယကိုရောင်ရကြီးသတင်းသုံးတဲ့ကြောင်းကဖွင့်ဖွင့်ပြီးတော့တင်မလင်းခွေဘယ်ဘက်လက်ဝါပေါ်ညာဘက်လက်ဝါလေးဖြန့်တယ်လက်မထိတ်လေးချင်းမထိတတိထားစက်ခုံတရေလေးအောင်ချဒီတရားအထုတ်နည်းတွေကျုပ်အရင်တုန်းကစပြီးဟောဒီတောင်းမှာဟောခဲ့ဘူးပါလေတော့ဥဆုံးကာယံပဏိဒါယတို့ပါလင်ကအာဟုစိတ်တော်တို့အစရှိသဖြင့်ဒါပဒီကြားနေလိမ့်မယ်ဇတ်ထုတ်ခဲ့ကရှေ့ဆက်လိုက်ကြအောင်ဆိုအချိန်သာယူလေးနဲ့နောက်ပိုင်းတထုတ်ကဟောအောင်ပါဒေသကြီးနောက်ပိုင်းတစ်ထုပ်ကကျုပ်မေမေနှင်ထုတ်တေးတပုတ်ကိုဟောမှာပါဗျိတ်တာဒီပိုင်းတော့ငိုသေးဘူးနောက်ပိုင်းတော့ဖြစ်သလိုကြည့်လို့ရမှာဒါကြီးညာထားရသေးတာတချို့ကလည်းရှောက်တယ်ရွှေဆန်းတော်ဘုရားကုန်းတော်ဘုရုံကရှင်မယသုံးညစလုံးဘုရားတဲ့တရားနာရတာအိန္ဒိရောရပါရဲ့တဲ့ငိုနေကြအတန်လေးလည်းမကြားရလို့တဲ့အဲနောက်ပိုင်းရှိရှုလုပ်ကြတာပေါ့မေမေနှင်ထုတ်တေးတပုတ်ထဲကြတော့ကဲဇလန်လေးခတ်တုတ်တုတ်သွားကြအောင်ဆိုဒီလိုနဲ့တရားတော်ပြည်သားကြီးကျောင်းထဲမှာတိုက်ခန်းလို့ဝင်ပြီးတရားအထုတ်ခံနေသကြားမင်းကြောက်ရှာတင်းလာဟာငါကြောက်ရှာတင်းနေဘာအကြောင်းလာပါလိမ့်ဩဖယားသားတော်လေးအထုတ်တော်မလို့ပါလားနာမသွားလို့မဖြစ်ဘူးခဲနာမင်းကြီးလေးပါလာခဲ့နာမင်းကြီးလေးပါခေါ်သွားလို့ဟောဒီမြတ်စွာဘုရားကိုရောင်ရကြီးတရင်သုံးနဲ့ကျောင်းတော်ရဲ့အနီးအပမမမကြားစီနဲ့အဝေးနှင်ထုတ်ခိုင်းဆောက်ဆောက်ခိုင်းပြည့်ရချောင်းမကြားစီနဲ့သိကိုင်းချောင်းမကြားစီနဲ့ကျောင်းတော်ကိုတခြားမင်းကနေနသာလက်နသာတွေကိုလည်းမိုးမတက်အောင်ဟိုနဲ့ကိုရင်ကလေးတရားအထုတ်မပြီးခင်နေလွဲသွားရင်ဆုံးမစားလိုက်ရမှာဆိုလို့နေကိုဆွဲထားဟဲ့တရားမင်းကတရားမင်းကသူကိုယ်တိုင်လည်းတရားနာပြိတ္တတကားချိတ်တွေကိုကင်ထားဘာကောင်းမှမကြားရအောင်ဆိတ်ငိပြီးတော့ကိုရင်ကလေးကြီးထိုင်ပြီးတော့လုံးတွေ့ကြတဲ့လက်သမားတွေရေမြောင်းတွေလေးသမားတွေကိုအကြပြီးတော့အထုတ်လိုက်တာဝိပဿနာကမ္မထိုင်ကြိုးစားလိုက်တာပြိတ္တဟောအောင်မဲ့
ောင်းမဲ့ကျွတ်တို့သုံးမနဲ့သုံးဖို့ဆိုင်သွားပါတယ်ဗျာအနာဂါမိမနဲ့အနာဂါမိဘိုးဒီလိုဆိုင်သွားတယ်ဗျာဣဒ္ဓကြီးဒီလိုသုံးမဲ့သုံးဖို့ဆိုင်သွားတဲ့ရှေခါမှာမြတ်စွာဘုရားကိုတော်မြတ်ကြီးကလေရွှေညာတော်နဲ့ကြည့်လိုက်တော့ဩငါဤသားတော်လေးဒုက္ခသာမဏေဒီတရားအထုံနေပါလားသူဥပိ္ပဇ္ဇဆရာဖြစ်တဲ့ငါဤသားတော်ကြီးရှင်သာရိပုတ္တရာကိုတော်ကြွလာရဲ့ငါဤသားတော်ကြီးဒီငါသာမဏေလေးဆောဆာလှရော့မယ်ဆိုပြီးပြည့်စုံခန္ဓာနဲ့မဆင်ញင်မဲနဲ့ဝင်လိုက်ပါကအရဟတဖို့ယဟန္တာမဖြစ်ခင်အနောက်ရှက်တွေ့တော်မှာပါလားအော်ဘုရားကိုရောင်ကြီးကကြောင်းပေါက်ကနေပြီးတော့ဆီးပြီးတော့အတော့ဆောက်ပေးဝိုင်းဆောက်ဆောက်ရတာနော်တထဆွမ်းနော်တထဆွမ်းနော်ရိတ်တာဘယ်လောက်ဆွမ်းနော်တထဆွမ်းနဲ့နော်ကြည့်ပြိတ်တာသုံးနဲ့သုံးဖို့တည်သွားပြီမြတ်စွာဘုရားကစောင့်နေရှင်သာရိပုတ္တရာကိုရောင်ကြီးကလည်းမုံရက်တဲ့ခဲပွဲအဟာရတွေရလာတော့ပြန်ကြွလာတကောပြိတ်တာငါကိုရွယ်လေးငါတပီလေးဆာလာရောမယ်ပြန်ကြွဖျားကူရောမြတ်ကအနောက်ဆက်ဖြစ်မှာစိုးလို့လမ်းကဆီးပြီးတော့မေးအဲခြေသားဂါရီဘုရားအင်းစိတ်မရှိရဲ့ရေကိုလိုရာမြောင်းသွဲယူလို့ရသလားကွယ်ဒါရီဒါရီဘုရားစောစောတုန်းကစောစောတုန်းကကိုရင်လေးကရှင်သာရိပုတ္တရာမေးတယ်အမေးမျိုးလေးမြတ်စွာဘုရားကမေးလို့ရှင်သာရိပုတ္တရာကိုရောမြတ်ကြီးကဖြေကြားလို့ကိုရင်လေးကလည်းတရားနာပိဋကကြီးမိမိကိုယ်တိုင်တွေ့ခဲ့ကြုံခဲ့သမျှတွေအားကြလို့တက်နေကြဖြစ်တဲ့ခင်ဗျားတို့တောင်ငူမျိုးနော်ဉာဏ်စဉ်လေးနဲ့တက်ကြည့်လိုက်ကြအောင်စို့တရားတရားလာပြိဿတိသောကောင်းတော်တဲ့တဲ့ထိုင်ဝေးအင်းဘုမကသင်္ခါရတရားတို့ရေးရှုလိုက်တာတဘာဝသစ္စာဘုံအတိကလေးစိတ်မိလာတော့ကလျာဏပုထုစေနဲ့အကျုံးနဲ့မြေစုလသောတာပန်လက္ခဏာအစအဆုံးနဲ့အတိကလေးစိတ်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 ပြီးတော့ကကြာစေကြာစေကြာစေရုံတော်ကလေးဝမှာလက္ခဏာသဘောလက္ခဏာသဘောလေးရင်းမြင်လာရင်သမ္မတနာခေါ်တဲ့ညာလက်တစ်ချောင်းဆိုတာကြည်ရင်ကြည်ရင်အကြည့်မခံတော့ဘာကဖြစ်ပြဖြစ်ပြဖြစ်ပြလရင်ညာယုံနာယုံနာယုံနာပြီးပြီးပြီးဥရိယဘုရားခေါ်တဲ့ညာဘယ်နှချောင်းတော့ကြားပါဗျာကြားတော့ယုံနာကဖြစ်ပြညာဝတိညာကမိတော်မလိုက်နိုင်အဘိမရှိလို့မိတော်မလိုက်နိုင်တော့ဖြစ်တာတွေပျောက်ပြီးတော့ပြစ်တာတခုတည်းသဘာဝပေါ်ရောက်လာတော့ဘင်ခညာဘယ်နှချောင်းတော့လောကကြီးတစ်ခုလုံးပင်လေလေရေစွနဲ့ခတ်တော့ဇုန်ရဲ့ငောင်းလာပြီးတော့ပင်လေတပြေလို့ရှိတဲ့ရေရေထိုးအတူငန်တယ်လို့သိပြီးတဲ့ခဲ့သူဘဟိတယုံနာတွေကိုပါဣဇ္ဇတယုံနာငါရှည်လို့ပြီးလို့ရေဇုန်ရဲ့ငန်တယ်လို့တဲ့ဣဇ္ဇတဟာယုံနာအပြက်ကိုမြင်လိုက်တော့ဘဟိတယုံနာအပြက်ကိုပါမြင်တော့လေဒီမောပိဿအာကိုခြင်းစရာလည်းမရှိဒီယုံနာပြုပြရပါပြီဒီယုံနာရဲ့ပါရကျွတ်တူလယ်ဒီဆရာကြီးကငါတလုံးနဲ့သုံးနဲ့ကျေသုံးလုံးမြုံလိုက်ပုံတစ်သိုက်တုံ့ဟိုက်တဲ့ဆူညာမြူလောက်ကမှမချမ်းပူလျောင်းကတောင်းကြီးအမြဲနဲ့တည်းမဆဲနဲ့ချွေတော့အပမီးအဒီကုံစင်ဘုံတခွေလေးတွေးလေးလောင်းမြေပြောင်ပြောင်နဲ့တိုက်ဟိတ်ပါပြီအမိုက်ကဲဝွနွယ်ကမ္မဝကိလေသာဝိပါကဝတောင့်တရဲ့လုံရဲ့တွေ့အောင်မရပြုအမိုက်ကဝွင့်နွယ်ဖြစ်မစဲငါထွာရအာယုပြုလိုက်တော့လေဟောခုတရားနိုင်မျက်စိနာနာလျာကိုအဖြစ်မစဲအတိအတိအာယုကလေးတွေနဲ့လဲလေပြီးတော့ကမသဲလုံးငယ်ကျွေးကိုဟဲ့တဲမလောက်သူကလာမောက်တော့တဲ့ငုံတော့ကဘာမှမလာလေဟဲ့အခါခုတွင်တစ်ခုကဝင်ကြလေအခုလိုပဲတဲ့ဘရဝရကောင်အနေနဲ့မအိုခြင်းမဲ့နဲ့အိုမနာခြင်းမဲ့နဲ့နာမဝေခြင်းမဲ့နဲ့သေပြီးတော့ပူဆွေးဒုက္ခတွေနဲ့အခါခုတွေတစ်ခုမဝေညာဟာလေသင်္ခတတိယုံနာရဲ့လို့ဆံများနဲ့ခြေပြပြုရပါပဲဒီယုံနာရဲ့အာထုတ်လာပါပဲဒီယုံနာရဲ့ဒီယုံနာကိုဟောင်းငမတင်စီဟိနိုင်လို့
ဒီမိတွေပဲတဲ့ပါမဟာမြိတ်ငါမဲလို့လက်ဒီသရောကြီးကထားရောက်အဲ့ဒီမိတွေမြင်လာတော့ကြောက်ခွဲရကြီးလို့ထင်တော့ဘုရားညာဘယ်လိုဆောင်တော့မြို့ဘုရားဟောရင်ကကူစားပြီးကျွတ်တို့ဘာနာပဲကိုတိရနာကလွန်ခဲ့ပါပြီဘယ်လိုကြည့်ကြည့်အကြည့်မခံရုံနာအပြစ်တွေမြင်မြောင်းတော့အာဒီနဝခေါ်တဲ့ညာဘယ်လိုဆောင်တော့ဒီစင်မလေးဖြင့်ဒီလောက်ခါတွေဖြစ်တော့မှပဲလို့သိရင်တိုက်ကြည့်တဲ့နေတဲ့လူတွေငရေရလှုပ်လို့တိုက်ကြည့်ပြိုပြီးတော့မလို့သိရမနေခြင်းသလိုဒီရောက်နာမောညီငွေတဲ့နေဘိန်းဓာခေါ်တဲ့ညာဘယ်လိုချောင်းလုံးညလွတ်ချင်းတော့ဘယ်တော့ပါလဲခန္ဓာဝဉ္ကြီးကလွတ်ချင်းတော့မုန်စီတုကမြတာခေါ်တဲ့ညာဘယ်လိုချောင်းလုံးအပြင်းမြင့်ကြီးပฏิသင်္ခာညာလို့ရှင်တက်လာဒီခါပฏิသင်္ခာညာထဲလိုက်တော့ဘယ်နဲ့ဆက်ရှိသွားတော့အဲဘယ်ကလည်းဘူးနေကလည်းဘူးခြေောက်ကလည်းဘူးခိုးစရာလည်းမရှိဟာလည်းပြင်းလည်းဘူးရလည်းဘူးဖြည်းဖြည်းသွားလည်းဘူးတော့အရေးကြီးရတွေ့ရင်ကောင်းပါပဲလို့အရေးကိုလန်းလို့အပူစခန်းလေးပေါ်မှာအတိညာလာမနေသလိုကြာတော့လေပြင်းနေတဲ့ရုံလုံးကခါရတွေလှုပ်ပြီးတော့ပြစ်လိုက်တဲ့အချိန်ခါမှာသင်္ခာရုပ္ပခါခေါ်တဲ့ညာဘယ်လျှောက်လုံးရိတ်တာကြီးဘောရီပဲခရံ139ပါးနဲ့အစဉ်လျောတဲ့အနုလောမှာခေါ်တဲ့ညာဘယ်လျှောက်ရှိအဲ့ဒီညာစေဆဲချက်ကတက်ပြီးတော့ကမတရားနာပရိသတ်ရေအရဟတ္တဖို့သို့ရောက်ခါနီးကာလရှင်သာရိပုတ္တရာကိုရောင်ရကြီးနဲ့မြတ်စွာဘုရားကိုရောင်ရကလည်းပြဿနာဖြေလို့အပြီးကြည့်တရားနာပိသရှင်သာရိပုတ္တရာကကိုရင်လေးအဆောင်းဝင်လို့ကျွေးဆောစားလို့လည်းအပြီးဟောဇာမင်းနဲ့နတ်မင်းကြီးလေးပါကလည်းနတ်ပြည်တို့အပြောင်းကောင်းမင်းကနေကိုဆွဲထားတဲ့နေနာသားကလည်းနေကိုလက်ထဲကအလို့ကြည့်ကြည့်ကိုရင်လေးကိုရင်လေးအဲ့ဒီအချိန်ကာလမှာအခြေခံပြီးပရိကာဉာဏ်စဉ်ဆုံးသောကာလအရဟတ္တဖို့ရောက်တော့မလို့ပိသရေအခြေခံပရိကံနီးပြီးလျော်ပြီးဥပဇန်းတို့လိုဟောရီကအရေးဒီဘက်ကအပူနာရည်ရည်ရှိသလိုမြင်းချင်းကတည်း၍ခွတ်တရဘူးညာဖြင့်အရေးချမ်းဝင်လိုက်ရသလိုနေဘူးတဲ့မှာအရေးနာလေးအတွင်ကိုဝင်လိုက်ရသလိုအင်းကြီးကလေးများလှပ်ပြီးတော့လေဒီမှာပရိသတ်ဖူးကလေးမဟုတ်ရလာလိုက်ရသလိုဝိပမနဉ္စမှလွတ်တဲ့မုစလတ်တတိဖြင့်ခွတ်တရဘူးညာသူရိုးခြင်းနဲ့နိဗ္ဗာန်ကိုဘယ်အသစ်စီကနာတတ္တိဖြင့်မဲ့ရန်ပတ္တတိတတ္တိဖြင့်ဖွညာကြလို့ဟောတရားနာပိဿလေးမမလေးဖို့တော်ကူ၍ဒုက္ခခေါ်တဲ့တာမဏေလေးအာသဝကုန်ခိုင်း၍ယဟန္တာကြီးအစီဖြစ်ကြီးဖြစ်ရရှာလေတော်သတည်းပြေလာကြည့်ယဟန္တာဖြစ်သွားပါလားဖြစ်သွားပါဗျာအဲ့ဒီနေ့လူတွေအတော်မျက်စိလဲတယ်လဲရောပေါ့လဲထုံတဲ့လူတွေဖြုတ်မှဖြုတ်ရတော့ပဲသူတို့ကမွန်းတဲ့နေထမ်းတဲ့ဖျားရောက်မွန်းတဲ့ရင်ဖြုတ်တာကိုပြိတ္တကိုရင်လေးဆုံးမစားရသေးလို့ဆွဲထားတယ်မနေ့ပိုင်းနေကမွန်းကိုမတည့်နိုင်ဘူးတော်ရီလဲမောလို့အမြုပ်တွေထွက်လို့လူတွေလဲဟိုက်လို့ဘိုက်ကိုရှက်လို့ထမင်းစားတာနဲ့မုန်းကမတက်နိုင်ဘူးတဲ့ကိုရင်လေးတော်နေနာသားဆွဲထားတော့နေတာကမနေ့ပိုင်းရှည်နေတာပေါ့မနေ့ပိုင်းပဲလို့ရှည်ပင်မဲ့လို့ဆွမ်းစားပြီးလို့နေလဲလွတ်လိုက်ပါလေရောဝိုးကနဲ့နေကြီးထိုးကျသွားတယ်လို့ထင်ရညနေပိုင်းချိန်ကနဲနေဘုံတကူအနုဘော်ရှိတဲ့ကိုရင်လေးကိုအဲ့လိုနဲ့တရားနာပြိတ္တာကြီးနောက်ယဟန်နေစကားဖြစ်ကြခြေသားတို့ဘာကိုပြောနေကြသလဲမလာပါဗျာတဲ့မနေ့ပိုင်းနေ့တာရှည်ပြီးတော့ညနေပိုင်းကျတော့နေကဆွဲချလိုက်တယ်လို့လျောကြသွားလို့ပြောနေကြပါဗျာဟဲ့ခေတာတို့တဲ့ဘုန်းတော်အနုဘော်ရှိတဲ့ငါဤပါတော်လေးဒုက္ခသာမဏေအာငါဖရာလေးစောက်ရှောက်ပြီးဥပိစ္ဆေဆရာသူ့ဤသာရိပုတ္တရာကိုရောင်မြတ်ကြီးလည်းစောက်ရှောက်ပြီးတကြမ်းမင်းလည်းစောက်ရှောက်ပြီးနတ်မင်းကြီးလည်းပါလဲစောက်ရှောက်ပြီးနေနတ်သားကလည်းဆုံးမစားခင်
อรหัตผู้ไม่หยอกขึ้นสมสายมาซูลุณีมล้วยออกณีโซ่ท่ายาดีถ้าเจ้าสวนซากฤษาปี้โตอคามะณีบีหล่อจะตัวดาเมียนณีจิงกะตะช้าหมู่กูงาอิต้าดอทุกข์ตามณีเจ้าให้ลุคิดได้โอ้ณท่องจะต้องเยลุบุรเกหีณยันตินิติกาอุกุกาละธรรมยันติเตกนังจารังธรรมยันติติสกาอัตตนังธรรมยันติตุกตาลุพระกุรอเนี่ยกะนิติกาเยวะซ่องอยู่ดักกุนโนนิติกาเยวะซ่องอยู่ดักกุนโนปุรกาเยวะณยันติมิมิลุยาโซซ่องอยู่จะโกอิဩဒုကာရလေးသမားတို့သည်တေသနာမြားကိုဓမ္မယန္တိဖြောင်းအောင်ပြုကြကုန်၏တိသကာဒဇင်းသမားတို့သည်ဝါလက်သမားတို့သည်ဓာရုံတိတုံးကိုဓမ္မယန္တိမိမိတို့အလိုရှိတိုင်းကောင်းနေတာကိုဖြောင်းအောင်ပြုလိုကြကုန်၏သုဘတာဆိုလိုသောစကားရှိသောသူတို့သည်သူတော်ကောင်းစကားကိုနားထောင်တတ်တဲ့လူလို့ဆိုပါတယ်ပြိဿာသောဘတာဆိုလိုစကားရှိသောသူတို့သည်အတ္တနာမိမိကိုဓမ္မယတိမက်ဖို့ရောက်အောင်ဆုံးမကြလေကုန်တော်သတည်းအဲ့ဒီဒေသနာဓမ္မကနာရသဖြင့်မြတ်စွာဘုရားဤတပိသာသံဃာတော်များသည်သောတာပန်တဂရကအနာဂယဟန္တာအစရှိသည်ဖြစ်ကြပါကုန်ပြီဆိုတဲ့တထဆောင်းတဲ့ယဟန္တာအမျက်စခန်းရောက်သွားတဲ့ဇလောင်းဟာရှေ့ပိုင်းဒီနေရာနှိဋ္ဌိတောင်းပါတယ်ဗျာဒီကဆောင်းပဲလက်ထတော့